ကရင်ပြည်နယ်မြောက်ရီမြို့နယ်အတွင်းပြည်တွင်းစားသုံးစီဖူလုံမှုရှိစေရေးနှင့်မိသားစုဝင်ငွေတစ်ဖက်တစ်လမ်းမှတိုးပွားရရှိစေရေးတို့အတွက်စောင်းနေကြစိုက်ပျိုးမည်တောင်သူများအားမြေချမျိုးစစ်များထောက်ပံ့ပေးအပ်ပွဲကိုရှင်းနေနေဆဲနိုင်ကမြောက်ဒီခိုင်ချွေချွေအုပ်ချုပ်ရေးဦးစီးဌာနအစည်းအဝေးခမ်းမနိုင်ကျင်းပခဲ့ပါသည်ပေးအပ်ပွဲတွင်မြောက်ဒီခိုင်စီမံအုပ်ချုပ်ရေးအဖွဲ့မှအဖွဲ့
down to mea a, Nija muse, be a yatinet, selling ye, a mazaga, your jabby money. Tono, can I say you ye, Uzi Tanama? Can I Uzi moo, Utenai Uga? Down to mea atta, Nangaroma, Saipio yene, when you yeganago, a digata, when you talk about Billy as she are. Dinu Sadozi, who long moo sees a yene. Diba twingo, a satuna ye atta. Saipio ye, Tuyasu, Muse Miago, Jadi Alai, a tame, Saipio Zi Lubaja. Nuna Saipio ye, Usimu, Utan Shiga, Saunija, Saipio ni, Taudumia, Saipio Tolomu, Boza, Sensene, Apen Shinta, Titwamu, Suze ye, Giyuduyami, a tamiago, at least say Shinle Bibari. ဒီလိုက်ဒီဈာမပဲကျွန်တော်ရေးစင်လိုက်ရေးစင်ပြီးတော့ဒီဈာမပဲကျွန်တော်ပြန်ထည့်လိုက်တယ်ပြန်ထည့်လိုက်ပြီးတော့ဒါဆိုရင်ဒါတညဆိုရင်ဒါဒီနေထောင်းထာရောက်ပါဒါဆိုရင်ဒါစစ်ငါရာခိုင်နှုန်းဒါပေါ့ပါတယ်ဒီနှုန်းဒါစစ်ငါရာခိုင်နှုန်းဒါရေကြီးလို့ရပါတယ်ဆက်လက်၍စောင်းနေကြစိုက်ပြုံးပြီးကြေးရွာအောက်စုငါးစုမှကြေးရွာ600ရွာရှိတောင်တူများအားမြောက်ဒီခရိုင်စီမံအုပ်ချုပ်ရေးအဖွဲ
ညနေစီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌညနေအုပ်ချုပ်ရေးမှုဦးသက်လွင်ခရိုင်နှင့်ညနေစိုက်ပျိုးရေးဦးစီးဌာနမှတာဝန်ရှိသူတို့ကကြေးရွာအလိုက်တောင်သူများအားစောင်းနေကြမျိုးစေ့များထောက်ပံ့ပေးအပ်ခဲ့ပါသည်။ညောင်ဒီညနေအတွင်း2020-2021လေးခုနှစ်အတွင်းစားသုံးစည်းဖူလုံမှုရှိရေးဧကငါးရာငါးဆယ်ဧကအတွင်းစိုက်ပျိုးမည်ကြေးရွာအုပ်စုများအားနေကြစေကီလို900ထောက်ပံ့ပေးအပ်ခဲ့ကြောင်းသိရှိရပါတ